သတင်းပရိသတ်များအားလုံးမင်္ဂလာပါရှင်ကျမတို့ရဲ့ generation စသတင်း channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်သတင်းတင်ဆက်မှုလေးမစတင်ခင်မှာကျမတို့ရဲ့ channel လေးကို like and subscribe လုပ်ထားကြဖို့မမေ့ပါနဲ့ဦးနော်အခုတစ်ခါမှာတင်ဆက်ပေးမယ့်သတင်းကောင်းများကတော့တရားမျှတသောရွေးကောက်ပွဲဖြစ်ရေးကူညီမယ်လို့ရုရှားကပြောဆိုကနိုင်ငံရေးပါတီများပြည်ပဩဇာခံမဖြစ်ရဟုစစ်ကောင်စီကဆိုလိုက်ကြောင်းနဲ့မိထီလာလေးတက်တွင်ကြည်ထဲမောင်းချိန်နာသည့်တနက်ဖြန်စားနောက်ရမှတကြက်ဤဖြူခိုင်းကြည်ထီမှန်တေဆုံးကချင်းကြည်နယ်မင်းတက်အခြေဆိုင်ခလာယာနှစ်ခွန်လေးမှာဒုတက်ရင်မှုဘုံမှုစိုးထက်ပိုင်းတို့စနိုက်ပါထီမှန်တေဆုံးကြောင်းနဲ့မန္တလေးမြို့နန်းရှိအနီးရှိအမတ်တရဲစခန်းကို40မမနဲ့အပြင်းထန်ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းနဲ့သာသနာပြုမင်းတရားစီမအလာကိုဟိုဘက်ရက်ကွက်ကဝိုင်းဆဲနေကြပြီးမာလကီရသွားတဲ့ဓာတင်လွင်ဆိုသူမှလည်းခေသူမဟုတ်ခဲ့ကြ။သူ့ရဲ့ဇက်ကြောင်ကိုရေးရေးလဲလဲထိထိမိမိရေးသားထားတဲ့မဘန်ဆဲလိုရဲ့ရေးသားမှုများကိုတင်ဆက်ပေးပါမယ်။ပထမအဆုံးသတင်းအနေဖြင့်ယမန်နေ့မေလ30ရက်နေ့ကရှမ်းပြည်နယ်တောင်ကြီးမြို့တွင်ရုရှားလွှတ်တော်ဒုတိယဥက္ကဋ္ဌနှင့်အာဏာသိမ်းခေါင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်တို့တွဲဆောင်ဆွေးနွေးမှုအပြီးမှာလွတ်လပ်၍တရားမျှတသောရွေးကောက်ပွဲဖြစ်ရေးရုရှားနိုင်ငံကကူညီသွားမှာဖြစ်ကြောင်းစစ်ကောင်စီကသတင်းထုတ်ပြန်ပါတယ်။အခုရက်ပိုင်းအတွင်းနေပြည်တော်ကိုရောက်ရှိလာတဲ့ရုရှားထူမားလွှတ်တော်ရဲ့ထွေးဥက္ကဋ္ဌသည်အာဏာသိမ်းစစ်ကောင်စီကတာဝန်ရှိသူများနဲ့ဇက်တိုက်တွေ့ဆုံနေပြီးယမန်နေ့၌ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးသိန်းစိုးနဲ့လည်းတွေ့ဆုံခဲ့ပါတယ်။ရုရှားလွှတ်တော်ဥက္ကဋ္ဌနဲ့တွေ့ဆုံစဉ်ဦးသိန်းစိုးကရွေးကောက်ပွဲလုပ်ငန်းစဉ်များအကြောင်းကိုရှင်းလင်းတင်ပြရနိုင်နိုင်ငံရေးပါတီများအနေနဲ့ပြည်ပဩဇာခံမဖြစ်ရင်အရေးကြီးကြောင်းလဲထည့်သွင်းပြောဆိုသွားခဲ့ပါတယ်။ရွေးကောက်ပွဲကျင်းပပြီးအနိုင်ရပါတီကိုအာဏာပြန်လွှဲပေးမှာဖြစ်ကြောင်းစစ်ကောင်စီတာဝန်ရှိသူများကမကြာခဏထုတ်ဖော်ပြောဆိုနေတော့လဲ။မြည်သည့်အချိန်တွင်ရွေးကောက်ပွဲကျင်းပမည်ကိုပြောဆိုခြင်းမရှိပါဘူး။2020ရွေးကောက်ပွဲတွင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကတနိုင်ငံလုံးအတိုင်းအတာနဲ့အပြတ်အသတ်အနိုင်ရရှိပြီးနောက်စစ်တပ်ကမင်းစင်းကိုအကြောင်းပြက2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့တွင်အာဏာသိမ်းယူခဲ့ပြီး NLD ပါတီနှင့်အစိုးရအဖွဲ့ခေါင်းဆောင်များအပါအဝင်လွှတ်တော်အမတ်များနှင့်ပါတီအများအပြားကိုဖမ်းဆီးထောင်ချထားပါသည်စစ်ကောင်စီကနိုင်ငံရေးပါတီများမှတ်ပုံတင်ဥပဒေကိုပြင်ဆင်ပြဋ္ဌာန်းပြီးတဲ့နောက်ရွေးကောက်ပွဲကော်မရှင်ထံကိုမှတ်ပုံတင်ရန်ပြန်လျှောက်သည့်နိုင်ငံရေးပါတီများရှိနေတော့လေအင်အားကြီးနိုင်ငံရေးပါတီများဖြစ်သောအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD နှင့်ရှမ်းတိုင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD ပါတီတို့ကမှတ်ပုံတင်ခြင်းမရှိပါဘူး။ဒီသတင်းနဲ့ပတ်သက်ပြီးတော်လန်ပြည်သူများမှလည်းမြင်နေရတာကတော့ရုရှားယူကရိန်းစစ်ပွဲပြီးွားရင်ပူတင်အစိုးရဆိုတာမရှိတော့ပဲရုရှားဟာတခြားဥရောပနိုင်ငံတွေလိုဒီမိုကရက်တစ်နိုင်ငံတစ်နိုင်ငံဖြစ်လာလိမ့်မယ်လို့ထင်တယ်။နိုင်ငံ30ကျော်အကူအညီတစ်ဖက်နဲ့နိုင်ငံတစ်ခုတည်းတိုက်တဲ့စစ်ပွဲမျိုးကမ္ဘာတစ်ပိုင်းမှာမရှိခဲ့ဘူး။ဒါဆိုရင်မလာစစ်တပ်ဟာရုရှားရဲ့ဩဇာခံမော့ကိုချောက်ပေါ်ကိုမရက်တည်နိုင်တာသိသားတယ်။အကျိုးနဲ့အကန့်တော့တွဲဖက်မိနေတယ်။လွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲဆိုတာ2021မှာပြီးဆုံးခဲ့ပါပြီ။သူတို့ကသာရွေးကောက်ပွဲလုံးမယ်ပြောနေတာ။ဝင်အရွေးခံမဲ့သူကတော့တရဏဂုံတင်ပြီးနေလောက်ပြီးဆိုပြီးမှတ်ချက်ပြုထားကြတာပဲဖြစ်ပါတယ်။နောက်ထပ်ထမှန်သိရှိရတဲ့သတင်းအရမန္တလေးတိုင်းမိထီလာလေးတပ်တွင်ကြည်စံထဲမောင်းချိန်ထားသည့်တနက်ဖြန်အချင်းချင်းစားနောက်ကြရမှတကြက်ဤဖြူခိုင်းကြည်ထီမှန်တေဆုံးသွားကြောင်းစစ်တပ်သတင်းရင်းမြစ်များထံကသိရပါဗျ။မေလ30ရက်နေ့တွင်ကြည်စံထဲမောင်းချိန်ထားသည့်တနက်ဖြန်ပြစ်ခတ်သည့်ပုံစံစားနောက်ကြရမှကြည်ထွက်ပြီးတကြက်ဤဖြူခိုင်ကိုထိမှန်ကပွဲချင်းပြီးတေဆုံးသွားကြောင်းတနက်မောင်းချိန်၍စားနောက်ခဲ့သူကိုလည်းဖမ်းဆီးအချုပ်ချထားကြောင်းသိရပါဗျ။သူနယ်ရင်းနှီးတဲ့စစ်သားကတနက်ကြည်ထိုးရတာကိုမသိဘဲနဲ့သွားစားတာကြည်ထွက်ပြီးဤဖြူခိုင်ကိုမှန်နေတခါတည်းပွဲချင်းပြီးဆုံးပါတယ်။စားနောက်တဲ့သူလည်းအဖမ်းခံထားရတယ်လို့စစ်တပ်သတင်းရင်းမြစ်ကပြောဆိုပါရယ်မိထီလာလေးတပ်မှတက်ကြက်ဤဖြူခိုင်သည်အိမ်တော်မရှိအပြိုတူဖြစ်ပြီး၎င်းရဲ့နာရီတွင်ကြံရည်သူမိသားစုကိုပါဆင့်ခေါ်အကြောင်းကြားခဲ့ကြသောစားနောက်သူကိုလည်းလူသေးမှုအပြင်စစ်စည်းကမ်းများဖြင့်အရေးယူမည်ဖြစ်ကြောင်းသိရပါရယ်နောက်ထပ်တင်ဆက်ပေးချင်တာကတော့ချင်းပြည်နယ်မင်းတပ်အခြေဆိုင်ခလာယာ294မှထူရင်မှု 2IC ဘုံမှုစိုးထက်ပိုင်းတို့စနိုက်ပါထိမှန်တေဆုံးသွားကြောင်းသိရပါရယ်မေလ31ရက်နေ့တွင်မင်းတပ်အခြေဆိုင်အမှတ်204ချီလျင်တပ်ရင်းမှဒုတိယတပ်ရင်းမှဘုံမှုကြီးစိုးထက်ပိုင်တို့သည်စနိုက်ပါထိမှန်၍ပွဲချင်းပြီးတေဆုံးသွားကြောင်းတေဆုံးချိန်တွင်ဇနီးနှင့်သားတူကြံ့ရည်ကြောင်းသိရပါသည် 2IC စိုးထက်ပိုင်တို့မနေ့ကစနိုက်ပါထိပြီးပွဲချင်းပြီးတေပါတယ်လို့ရန်ကုန်ခေတ်သစ်ရဲ့သတင်းရင်းမြစ်ကပြောဆိုပါသည်ဆက်လက်ပြီး
မန္တလေးမြို့နန်းရှိအနီးရှိအမှတ်တရစခန်းကို40မမနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ကြောင်းနှဆိုးမြေအောင်တော်လှန်ရေးတပ်ဖွဲ့မှတာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်မီဒီယာကိုပြောဆိုပါတယ်မေလ31ရက်နေ့နနက်8နာရီခန့်တွင်အောင်မြေသာဆန်းမြို့ပေါ်နန်းရှိအနီး19လမ်းမကြီးပေါ်ရှိအမှတ်တရစခန်းကိုကာကွယ်ရေးတပ်ဖွဲ့များက40မမနဲ့တွားရောက်တိုက်ခိုက်ခဲ့ပြီးအမတ်တရဲစကန်ရှိဘန်ကာများအားလုံခြုံခိုင်မာအောင်တိစောက်ထားပြီးလုံခြုံရေးများလည်းအမြဲအထူးစောင့်ကြပ်ကြည့်ရှုနေတာကြောင့်ရဲစကန်အတွင်ရှိထောက်ခံစာလုပ်ပေးတဲ့ရုံးခန်းကိုပြစ်ခတ်နိုင်ခဲ့ပြီးထိခိုက်သေးဆုံးမှုအခြေအနေကိုအတိမပြုနိုင်သေးကြောင်းသိရပါတယ်။ပြန်လည်ဆုတ်ခွာချိန်မှာနေရာအနှံပြားကိုပိတ်ဆို့စစ်ဆေးနေကြတာကျွန်တော်တို့ရဲဘော်တွေအလွန်တရီကြီးကြီးနဲ့ရုံးထွက်လာခဲ့ပြီးအောင်မြင်စွာဆုတ်ခွာနိုင်ခဲ့ပါတယ်။ကျွန်တော်တို့အနေနဲ့မျိုးပြစစ်စင်ရေးတွေကိုအရှိန်အဟုန်မြင့်တင်တိုက်ခိုက်သွားတော့မှာဖြစ်လို့ပြည်သူများအနေနဲ့နှုတ်ဆက်မနေပဲတန်းနိုင်တဲ့နိုင်ရာတာဝန်တွေကိုထမ်းဆောင်ရင်းနဲ့တော်လန်ရေဘော်များနဲ့အတူရည်တည်ပေးကြပါလို့မြစ်တာရက်ခန့်တောင်းဆိုပါတယ်ဟုနှဆိုးမြေအောင်တော်လန်ရေအဖွဲ့မှတာဝန်ရှိသူတို့ကပြောဆိုပါတယ်အဆိုပါတိုက်ခိုက်မှုကိုနှဆိုးမြေအောင်တော်လန်ရေတပ်ဖွဲ့နဲ့ကောင်းကင်တော်လန်ရေအင်အားစုပြင်းလွင်ခိုင်ပကဖတက်ခွဲတို့ကပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်အရင်တော့မပန့်ဆဲလို့မှလဲမာလကီရသွားတဲ့ဓာတင်လွင်ဆိုသူမှခေသူမဟုတ်ခဲ့ကြောင်းသူ့ရဲ့ဇက်ကြောင်ကိုအခုလိုရေးရေးလဲလဲရေးသားထားပါတယ်မုံလုံးကြီးပေါ်မှာအလှဲ့မှာလူတွေကအရန်တည်သွားတာတကယ်ကြေကွဲပူကောင်းတာကသူ့ရဲ့ရှေ့လေးရက်ကတင်လွင်အဲ့ဒီဘောမရဲ့ဇလန်ကလန်းနေဘောမရက်ကွက်ကအမှုပညာရှင်တွေနဲ့ရုပ်ရှင်ရိုက်လိုက်လို့ကတော့အကယ်ဒမီတွေတန်းစီပြီးရမှာဓာတင်လွင်နဲ့မသိရင်ထုတ်ပြီးထားပြီးအထာနဲ့၆လက်မတညောင်လေးလောက်ကိုစိတ်ပျော့ချမ်းလူကအနှုတ်ဆုတ်ကုတ်ဆုတ်အစင်အတန်းကမုတ်ဆူမအိမ်ကထမင်းရည်တီနားစားလောက်တောင်ကြောင်ရောက်တာမဟုတ်ဘူးလူကလည်းလေးတိုင်ရင်သုံးမေအထိကြွသွားတဲ့အယိုးပေါ်အရည်တင်ဗလန်လေးစာဝတ်နေရီကလည်းမချောင်လေတော့ဗလာနဲ့လိုက်အောင်ငါတို့အမျိုးစီယိုထိုးကာမယ်ဗာမယ်ညာမယ်နဲ့စစ်တပ်ကပြစ်ဆွေးတဲ့အယိုးရင်လေးကိုခွေးငတ်တွေလိုဝင်လူချရတော့တာပဲ MNO ဆိုပြီးပစိုးချာချာအပလာချာပါတီမာလာကြီးတွေထထုတ်ပြီးရေခတ်ဖို့ကြမ်းတာပထွေးကျပူလေးအာနာသိမ့်လိုက်တော့ငါတို့တော့ထောပြီဟာဆိုပြီးဝမ်းသာလုံးဆိုပြီးသုံးရက်လောက်ရက်ဖြူဆိုင်ကမပြတ်ဘူးပြဿနာကပထွေးဆောက်ဘူးက ICJ မှာဘာသာရေးအခြေခံကြီးကိစ္စနဲ့တစ်လဲနေတော့ညဉ့်ညက်ကတ်ကိုထုံမရှိုးရဲဘူးသူတို့အဆင်မပြောနဲ့သူတို့ဆရာဝင်းခိုင်ဦးတော်ကူတဲ့အောင်းနေရတာဆိုတော့တွေးတာကြည့်ပေတော့ပါနီကမလားရေကမစိုးစောက်တက်ထောက်ခံပွဲကျူတူကျဲတဲ့လေးကအထက်မှာတင်အဝေးမတက်နေတော့နေစားခါတော့ဖျက်ခံနေရတာနဲ့နတ်မမန်ကြောင်ပြေုံမကကြော့ပါမခုံနိုင်တော့ဘူးဒီကြားထဲမှာအာနာသိန်းစားကလူဘာဝဒလန်လုတ်ခဲတဲ့သွေးကြွေးကလည်းတပူပူဆိုတော့ကြောင်ပြေုံကနေစက်တန်းမှာရောက်ရောအီးညွန့်မအီးညွန့်ထွင်းညွန့်ထွင်းညွန့်နဲ့တတဲ့တိုးပါလေရောဒါပေမဲ့ဓာတင်လွင်မဲ့ခေသူမဟုတ်လေအပြေးကောင်းတာရောအကုသို့အကျိုးပေးတာကသေုံနဲ့မကုံတော့မသေးပြန်ဘူးဓာတင်လွင်ကမဟုတ်ရင်မခံဘူးဟုတ်လဲမခံဘူးဆိုပြီးရွရွချွန်ချွန်လက်သီးလက်မောင်းတမ်းပြီးပထွေးတွေစီပြေးပြီးလုံချုံရေးတောင်းတော့တာစင်စားကြည့်လေပလက်ဖောင်းခေါင်းအောင်ဓာတ်တိုင်သေးပန်းဘတ်စကားနေရဘူးတော့ခိုးစည်းနေရတဲ့ကောင်ကဖင်သားကိုပြေးမာတော့ကြောက်တာပေါ့ပထွေးတွေဘက်ကလည်းစင်စားကြည့်တက်ပြင်းရောက်ရင်စစ်မြေပြင်ဖြစ်အောင်မကတက်သေးကိုပါလှမ်းထုနေတာမြို့ပေါ်မှာတော့တဲအိတ်ဘန်ကားလေးကိုဝင်နေရပြီးထောင်ပြန်ကြနေတဲ့အခြေအနေသာသနာပြုမင်းကြီးမအေးလို့မင်းအောင်လိုက်တော့တမိုင်ပတ်လေလုံချုံရေးမှမရှိရင်လှိုင်းသားရလေးခမညာလှိုင်းမသားမယားဖြစ်နေမယ်ဟာတထဲကအကောင်ကြီးအကောင်လေးတွေရဲ့ဆွေတော်ရှစ်တောင်းမျိုးတော်ပေါင်းကိုလုံချုံရေးချနေရတာနဲ့ပဲနဲ့မျိုးညစ်ဆောက်ပေါ်ဘောမအနှုတ်ဆုပ်ကုတ်ဆုပ်စံကုန်မြေလေးချီမစေးတဲ့အောက်တန်းသားတွေကိုလုံချုံရေးပေးနိုင်မှာတော့ခမရတို့ပဲစဉ်းစားကြည့်လေနော်အာပြဲရှာပြဲနဲ့စစ်တပ်ကိုထောက်ခံပြခဲ့တဲ့ညံတုံးတွေထဲမှာဇဘူးဆောက်မျိုးတွေမှာမပါတာရရဆဆလုံချုံရေးတောင်းရတယ်လို့ဟိုကဆောက်ခွက်ကိုနှစ်ချက်လောက်ပေးပြီးအရက်ဖိုး9000ပေးပြန်လှုပ်လိုက်တော့ဓာတ်တွင်လွင်ခမရလေလွင်ချင်းရဲ့လမ်းမများဖြစ်ကြော်တောင်မြင်လွတ်နေတဲ့ခွေးလိုပဲအိမ်မာလည်းမနေရဲ့မျိုးချစ်ဖို့ချစ်ဖက်ဘောရာရီအိမ်ကိုတက်နေတော့လေကြောက်လို့အိမ်မလာပါနဲ့ကြေကွဲရေဆွဲဒီဘဲဘွားကနေဝင်ချိန်မှဘာပုရဲဆိုလားကြ བྱ ရီထားရည်တယ်သူရဲတဲ့ကြ བྱ လေးကိုဖတ်ပြီးမျိုးညစ်တိုက်မျက်ရည်တွေဝဲပလဲရီခေါင်ဟတ်ထီပြီးငါတို့အဖေခွေးကိုကြီးကိုပြုစုဆောင်ရှောက်မဟဲဆိုပြီးနောင်နာရီတတိကြီးရနေတဲ့အချိန်မှာဇလန်ကမြမကားဆန်ချပြလိုက်တာထားတင်လွင်တကောင်လဖေးဆိုင်မှာလဖေးဘုံမရှင်းလိုက်ရပဲကြည်စားသွားပါလေရောအတုပမှာငိုတန်ကြီးနဲ့အမိန်တွေပြန်အဟင့်ဝူးရှူးဝူးရှူးတွေနဲ့ရဲညညွန့်တို့အဖွဲလိုပွဲပြီးရဲရောက်တေမအေးရင်ကျူကြတာဒါကအကယ်ဒမီအကွက်ဇက်ရှိန်လေးက၄ရက်လောက်နေလို့ရောသွားမလားမှတ်တယ် VIP မကြီး RIP ဖြစ်ပြီးဘောမတို့ရက်ကွက်အဟွာရမ်းမီလောင်တန်တရာမပူမြေလူးခန်းတွေဖြစ်ပါလေရော
အခုဆိုရင်တို့ရဲ့သာသနာပြုမီဒီယာကြီးကိုတို့ဘာသာဝိုင်းဆဲနေကြတာငါတို့တော့မှဆဲစရာမကြံတော့ဘူးဒီအချိန်နဲ့သာတော့နောက်ဆိုရင်တို့ကြီးတော်လှန်နေလို့ငါတို့တော့မှလူပြီးတော်လှန်ရတော့မှဆိုပြီးထိထိမိမိရေးသားထားတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါရှင်အခုလောဆုံးထိနာဆင်ပေးတဲ့သတင်းပရိသတ်များကိုအထူးကျေးဇူးတင်ရှိပါတယ်နောက်ထပ်ပြည်ရင်းပြည်ပါသတင်းတော်လှန်ရေးပတ်တော်သားများရဲ့သတင်းများနဲ့အတူပြန်လာခဲ့ပါမယ်အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်